space တင်နေလားရှင်နေလားဆိုတော့ကျတော့ဟို post မတင်တာကြာလာပြီဆိုလို့ရှိရင်တော့ကျွန်တော်ပို့ပို့ပြီးတော့ဟို page ကို organic reach တက်လာအောင်ဆွဲခေါ်လာတာကြာနိုင်ပါတယ် handling မိထားတာက hello bro တဲ့ကျွန်တော် follower 6k ကျော်နဲ့အရင်က travel and talk page ကိုရှိတယ်အခုကလုပ်ငန်းကပြန်မလို့ဖြစ်သေးရော page တည်တည်နိုင်လားပုံမှန် post တွေလည်းမတင်ပြလို့အကြံလေးပြုပါအောင်ခင်ဗျားလည်းဖြည်းဖြည်းပါတော့ဆိုတော့ page တည်နိုင်လားရှင်နိုင်လားဆိုတော့ကြတော့ဟို post မတင်တာကြာလာပြီဆိုလို့ရှိရင်တော့ကျွန်တော်ပို့ပို့ပြီးတော့ဟို page ကို organic reach တက်လာအောင်ဆွဲခေါ်လာတာကြာနိုင်ပါတယ်ဆိုတော့အနည်းဆုံး28 days ကနေပြီးတော့မှကျွန်တော်4 5 6 months လောက်ကိုကျွန်တော်ကြာနိုင်တယ်ပုံမှန် post လည်းမတင်ပြလို့အကြံပေးပါဆိုကျွန်တော်ဘယ်လိုအကြံပေးရမှာလဲpost တွေမှာလို့လည်းအကြံပေးလို့မရဘူး right ဆိုတော့ကျွန်တော်ဘယ်လိုအကြံပေးရမလဲအဲ့တော့အကြံပေးရရင်တော့ post တွေပါပေါ့အဲ့တော့လူစိတ်ဝင်စားမဲ့ post တွေကိုပဲကျွန်တော်ပုံမှန်လေးတင်ပေးနေပါ business post business content ဖြစ်စရာမလိုဘူး commercial content ဖြစ်စရာမလိုဘူးပြောမယ်ဆိုလို့ရှိရင်ဗျာ travel dot page ကို commercial မလိုဘဲနဲ့ကျွန်တော် blog နေနဲ့ရေးနေလို့ရတယ် right အဲ့တော့ blog နေနဲ့ရေးနေဒီနေ့ရနေပြီးတော့မှကိုယ့်ရဲ့ business ပြန်ပြီးစရတယ်ဆိုလို့ရှိရင်တော့ then change into business ပေါ့လေ right အဲ့ဒါတော့ကျွန်တော်အနေနဲ့ကတော့အကြံပေးခြင်းပါတယ်